ဘာလဲကလူစားနေခဲ့ဝဲဘာလဲဘာလဲကလူနေရမလားလက်လက်ကလူအတော့ဘာမနော်မလားလက်စင်းနေအဟုတ်တယ်ဘာဟန်ပြမလို့ကလူတယ်မင်းမလားစင်းနေညာမလားတပိပလောက်ကလူပါဟိကြတယ်တပိနေခီးပလောက်မော်လက်ဖျားကောတဲ့တပလောက်လက်ဖောက်ကောတဲ့တပလောက်ပါတော့ဖျားဖျားဝီဘလူးတွေတော့ဘလူးစုကြီးလောင်းတယ်နာကေစုကြီးတော့တမဲအော်နေဆွန်လောင်းတဲ့ဘောဟဲလောဆွန်လောင်းကကြမင်းနေတန်းဆွန်လောင်းမော်ဟဲကြော်တယ်ဒီတော့လောက်မှာပဲန
ဒီနေ့ဘုရားရဲ့ဘုရားရဲ့တလုံးအဲ့ဒါပြီးတော့ဆရာဆွန်လောင်းတဲ့အဆိုတာဒီနှစ်လဆုံးဘုဘလေးဆိုအဲ့ကဆွန်မစားခင်လာမှာပဲဓမ္မနှစ်လဆုံးဓမ္မကရုပ်ဆုံးပြီးဆိုပြီးဆိုဆွန်လောင်းမီဒါဆွန်လောင်းဆိုခုနကပြောအပြင်မှာထွက်ပြီးတော့ဆုံးမခံရတဲ့ခါကျတော့ဒီအကြောင်းနဲ့ပါနေဆွန်လောင်းတော့ဘုရားယုံတော်တန်စေပြီးပြီးတဲ့အချိန်ကိုဒီအကြောင်းမှလုပ်တယ်လို့ပြောတယ်ဒီစီစီ State of Idaho, Secretary of State, ma, DBA, Chaya Meditation Monastery, doing business as solution, that's a legal ဒီမှာပါလေ။ဒါတို့တကျစနာဒီဘလာနေရအောင်မှာတို့ခုနစ်တမားနေ။နော်။ဒီတော့တော့မှာပဲ။တော့လေ။ဒါနောက်လာနောက်သားနေလေ။ဆယ်ရာ။ဒီလိုနေ။အတီးပို့ခံစားရမှာ။နော်။ဝန်သားဆရာ။ဒီလိုမျိုးစစ်ချပေးလိုက်တာ။နော်။မျိုးစစ်ချ။မျိုးစစ်ချပေးလိုက်တာ။ဘလာဝန်သားဆရာ။နောက်ဝန်သားဆရာပါပဲ။အဲ့တော့အများကြီးလုံးလုပ်နေသလား။ဒါ
ครับครัวฮินดีเนี่ยมีความสุขเยอะพี่ไปทางกันนะ